Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့24ရက်9လ2024နေ့လည်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်เนาะအဲ့တော့ဗာသတင်းတွေဖြစ်မလဲဆိုရင်တော့လက်လက်ကင်နီလန်တစ်ခုသာလျှင်အဆုံးဖြတ်ဖြစ်တယ်ဆိုတဲ့ပုံစံမျိုးအထိတွန်းပို့နေတာကတိုင်းပြည်အတွက်ဟိုအင်မတန်အန္တရာယ်ကြီးတယ်လို့မြင်ပါတယ်ရှင်လေးငါလုံနေတဲ့အလုပ်တွေကငါနေမကောင်းသေးလို့ငါဘောပနေတော့ကင်ကိုကိုဆုံပြလို့ငါကျွန်တော်အညာပဲလို့ကွာမင်းငါလို့ကိုခဏမင်းလှုပ်ထားပေးသားကွာလို့ခက်လိုက်တာဒါပဲနေဆိုကျော်လောက်လာတဲ့လူเนาะဆိုတော့ဒီတစ်ခါမှာဒီအခွင့်အရေးရဒီတသက်မှာတစ်ခါလာနိုင်တဲ့အခွင့်အရေးဆိုတော့သူတို့အစတည်းကနားလဲပါတယ်ဒါပေမဲ့တကယ်ကြတော့အစိုးဘူးပေါင်းမှုဖိတ်ပေါ်နေတာလဲဖြစ်တယ်ကျွန်တော်တို့ဒိုင်းတပီလုံးမှာရှိတဲ့တိုင်းသားညီကိုပေါင်းတော်တွေနဲ့ဒီသူကာကွယ်ရေးတပ်ဖွဲ့ဝင်တွေအားလုံးရဲ့ဒီဒေဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ရေဖြူမြို့ပေါ်တွင်နဲ့စစ်သားများလိုက်ပါလာသည့်ကားတစ်စီးကိုပျောက်ကြားတိုက်ခိုက်မှုစစ်သား၄ဦးသေဆုံးပြီး MA တနက်၄လက်နှင့်ခဲယမ်းများတိတ်ဆိတ်ရရှိစွာသတင်းကောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒါဒီနေ့မှဖြစ်သွားတဲ့ဟာလေးပေါ့နော်ရေဖြူမြို့ပေါ်မှာအဲ့တော့ဒီမှာဘလို့ရထားလဲဆိုတော့ဇူလိုင်လ22ရက်ညနေ3နာရီချိန်ရေပြင်းပေါ်တွင်ချက်ဖက်သမားများလိုက်ပါလာသည့်စီးနင်းလိုက်ပါလာသောကားတစ်စီးကိုပျောက်ကြားနှီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်တိုက်ပွဲ15မိနစ်ခန့်ကြာမြင့်ခဲ့ကြောင်းပစ်ခတ်မှုအတွင်းချက်ဖက်စစ်သား၄ဦးသေဆုံးသောတအုပ်ထွက်ပြေးလွတ်မြောက်သွားကြောင်းသိရှိရပါသည်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဒါကတော့ဒီဖန်စီရမိတဲ့လက်လက်တွေဖြစ်ပါတယ်နော်68ရေခင်းတို့ကတကယ်ပဲပေါ့နော်ရေရေတောက်ဒီတော်လန်ခဲ့ကြတဲ့ဒီ68မျိုးဆက်ပေါ့နော်ဒီဥကိုကြီးကပါနော်အခုချိန်မှာဆိုရင်တော့တကယ်ပဲသူဘာပြောထားလဲဆိုရင်တော့ဒီဗီဒီယိုထဲမှာဆိုရင်လက်နက်ကင်လမ်းစဉ်ကပါတိုင်းပြည်အတွက်အန်ဒီရဲများတယ်ဆိုပြီးပေါ့နော်စကားဘောပြေးမလိုက်တဲ့အကွက်တွေပေါ့နော်သူပြောနေတာတွေ့ရတာပေါ့နော်အဲ့တော့အားလုံးလည်းသိတဲ့အတိုင်းပဲဒီသူနိုင်ငံရေးပါတီနဲ့လည်းတရုတ်ပြည်ကိုသွားပြီးမှပေါ့နော်ဒီနိုင်ငံရေးပါတီတွေတရုတ်ပြည်ကခေါ်တဲ့အခါမှာလည်းသူသွားပြီးမှတက်ရောက်တာကိုတွေ့ရတယ်ပေါ့နော်အဲ့ဒီခါဒီခါမှာတော့ဒီ68မျိုးဆက်ကိုကြီးကတော့အခုချိန်မှာတော့တော်လန်ဘက်မှာမရှိဘဲနဲ့ပေါ့နော်ဒီဘောမဘက်ကိုရောက်သွားပြီဆိုတော့ကိုအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်အဲ့တော့သူဘာပြောထားဆိုတော့တစ်ချက်တော့သွားကြည့်လိုက်အောင်နော်စီရေးဆိုတော့နိုင်ငံရေးရဲ့အဆက်ပဲလေဆိုတော့နိုင်ငံရေးရမဖြည့်ရှင်းနိုင်တဲ့အခါကျတော့ဒီလက်နက်ကင်ပဋိပက္ခကပို့ဖို့ကြီးလာစစ်ပောင်းကျဲလာတာပေါ့အဲ့တော့အခုဆိုလို့ရှိရင်နိုင်ငံရေးဘောင်ကဘလောက်ကျင်းလာတယ်လဲဆိုတော့ဟိုပြည်တွင်းမှာနိုင်ငံရေးလုပ်နေတဲ့ပါတီတွေကိုတောင်မှဒါပါတီထောင်တယ်ဆိုတာနဲ့ဒါစစ်တပ်နဲ့ပူးပေါင်းတယ်အစရှိသဖြင့်ဟိုတစိမ့်ကပ်ပြီးတော့တိုက်ခိုက်တာမျိုးတွေအထိကဲသူ့ကိုပြောခံရတဲ့ခါကျတော့ तू ကကာပါလုံးနော်အဲ့တော့ပူးပေါင်းတာပဲအတူတူပဲလေနော်ပူးပေါင်းတာပဲလေနော်မပူးပေါင်းဆိုတော်လိုင်းဘက်ကိုပူးပေါင်းနှစ်ခုပဲရှိတယ်လေနော်စစ်တပ်နဲ့ပူးပေါင်းရင်တော့ဒါစစ်ကောင်စီဘောပြေးမှာတာပဲလေနော်ဖြစ်လာတယ်ဆိုတော့အဲ့လောက်ကျော်ဒါဟိုကြည်ချင်းအပြင်ဘလောက်ထိနိုင်ငံရေးပေါင်းကျင်းလာတယ်ဆိုတော့ကျွန်တော်တို့ဒါသိတာတော့ပေါ့နော်ဆိုတော့ဒီတိုင်းသွားရင်တော့ကျွန်တော်တို့နိုင်ငံရေးပါတီတွေလည်းပဲဟိုကျွန်တော်တို့ကိုဝေဖန်တိုက်ခိုက်နေတဲ့သူတွေရဲ့အလိုအရဆိုရင်အားလုံးလက်နဲ့ကင်ရင်ကင်တော့ဘာမှမလုပ်ရင်ဟလာဟိုလက်နဲ့မကင်ဘူးဆိုရင်တောင်မှဘာမှမလုပ်နဲ့အဲ့တော့ဒီသူတို့လက်နဲ့ကင်နီလန်တစ်ခုသာလျှင်အဆုံးဖြတ်ဖြစ်တယ်ဆိုတဲ့ပုံစံမျိုးအထိတွန်းပို့နေတာကတိုင်းပြည်အတွက်ဟိုအင်မတန်အန္တရာယ်ကြီးတယ်လို့မြင်ပါတယ်လက်နဲ့ကင်ဖို့တွန်းပို့တာကတော်လိုင်းဖွဲ့တွေမဟုတ်ပါဘူးเนาะလက်ကင်ချင်းလို့ကင်နေကြတာမဟုတ်ပါဘူးเนาะအားလုံးလည်းသိပြီးသားပဲအားလုံးကလက်သုံးချောင်းလေးထောင်ပြီးမှပဲတောင်းကြတာပါเนาะဒါပေမဲ့လက်နဲ့ကင်ဖြစ်အောင်ဘယ်သူလဲလို့လဲဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါရဲ့เนาะအဲ့တော့ဒါတွေကသူလဲနားလေတဲ့ဇန်းနေပါเนาะခုချိန်မှာစစ်ကောင်စီဘောပြေးမှနေတဲ့အခါဖြစ်တဲ့ချိန်ဖြစ်တဲ့အတွက်ပါเนาะသူပြောတဲ့စကားတွေအားလုံးကတော်လိုင်းရေးကိုအပြစ်တော်လိုင်းသမားတွေကိုအပြစ်ပြောတဲ့ပုံစံဖြစ်သူပြောနေတာဖြစ်ပါရဲ့เนาะတော်တော်လေးကိုစိုးပါရဲ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะကျော်မင်းမင်းကဒီယာယီသမရယာရူဒီမဲအောင်လည်းယူသွားတဲ့ကိစ္စနဲ့ပတ်သက်ပြီးယူတာမဟုတ်ပါဘူးဆိုတော့လက်တလုံးကြားဘလို့ဖြေထားလဲဆိုတော့တစ်ချက်ကြည့်လာအောင်နော်။ညီရဲသူညီရဲပြောပြပုံမှန်တွေပုံရှင်းတွေသူပြောယူသွားရင်ဒါရှင်းရှင်းလေးပြီးတော့ကာလုံကယာယီသမရမရှိလဲကာလုံကရှင်းပြောရင်တော့ဟိုဒီမှာကြံခဲ့တဲ့ကာလုံကကြံခဲ့တဲ့ကြံခဲ့တဲ့လူရှိတယ်တချို့လူတချို့ပြည်ရဲကာကွယ်ရေးကာကွယ်ရေးပြည်ရဲနိုင်ငံခြားရေးအစရှိတဲ့လူတွေရှိတယ်လွတ်တော်ဥက္ကဋ္ဌသူတို့ကြံတဲ့အဖွဲ့တွေနဲ့ဆက်ပြီးလုပ်လို့ရသေးတယ်ဒါပဲမယုံလို့ပဲအဲ့ဒါကိုအားတခါတည်းဥမာလွယ်လွယ်ပြောရရင်သူနောက်ဥမင်းအောင်လာအောင်နောက်ကြပြောင်းကြတာပေါ့လေနောက်တာပြောနောက်တာပြောင်းတော့ဥမင်းလာအောင်ဥမင်းအောင်လာဝိုင်းဖဲ့တာပေါ့ဝိုင်းဖဲ့တာပေါ့ဆိုတော့ဘလို့ဖဲ့လဲဆိုတော့တမရလည်းလုတ်ချင်တယ်တမရရဲ့ယူရယူသေးတယ်ဟမ်ဥမာဝင်းချုပ်တာဝန်လည်းသူပဲတက်ခုတ်တက်ချုပ်လည်းသူပဲရှင်းသမျှတာဝန်နဲ့အကုန်လုံးတခါတည်းရှင်းသမျှလက်ကပြင်းရှိတာနှစ်ချောင်းနဲ့ရှင်းသမျှဟာနဲ့ခြေထောက်တွေလက်တွေရောကားကားနဲ့အကုန်လိုက်အုပ်ထားတယ်ဆိုပြီးတော့ဟိုဖဲ့ချင်နေတာတမရတွေဝိုင်းဖဲ့ချင်သူကိုယ်တိုင်ကပြောရနော်ဖဲ့လဲဖဲ့နေကြပါတယ်ကျွန်တော်တို့အများကြီးပြောတယ်မဟုတ်ဖဲ့နေကြတာမြင်နေမြင်ပြီးသားပဲတော့ကျွန်တော်ကြည့်ပြီးတော့အေးဖဲ့ကြပေါ့ခင်ဗျားတို့ဥမင်းအောင်လည်းဖဲ့တာကျွန်တော်တို့တူတော်ဖဲ့ချင်တာဟုတ်ဖဲ့လို့မရလို့နော်သူဖဲ့ရင်ဟိုကဆွဲစီမှာကျွန်တော်တို့လည်းဘာမှမဆိုင်ရဘူးကျွန်တော်လည်းဘာမှမပြောဒါပေမဲ့ကျွန်တော်ဖတ်စီချင်တာကစာအုပ်တည်းချာဖတ်စီချင်ခဲ့တာခင်ဗျားတို့စာလေးကိုပြန်ရှင်းအောင်ဖတ်ပြီးတော့မှဟုတ်ပါတယ်သူပဲစာတတ်ပြီဥမင်းအောင်လည်းကို
ယာယီသမရာဦးမြင့်စီကဦးမြင့်အောင်လိုက်ကိုငါ့ရဲ့ယာယီသမရာတာဝန်နဲ့ဝဒီယာထမ်းဆောင်ငါလောက်ရတဲ့လုပ်တွေကွာငါလောက်ရတယ်မင်းခဏလောက်ထားလိုက်ကွာငါနေမကောင်းဖြစ်လို့မင်းခဏလောက်ကွာလို့ပြောတာလူရင်းလူလိုစကားပြောလိုက်ရှင်းရှင်းလေးငါလုပ်နေတဲ့အလုပ်တွေကွာငါနေမကောင်းသေးလို့ငါဘောပလီတော့ကိုင်ကိုအဆင်ပြေလို့ငါအညာပဲလို့ကွာမင်းငါလောက်ကိုခဏမင်းလောက်ထားပေးတာကွာလို့ခက်လိုက်တာဒါပဲရှင်းနေတယ်အဲ့ဒါယာယီသမရာဖြစ်သွားတာမဟုတ်ဘူးအဲ့ဒါကိုကျွန်တော်လည်းဘာကဲနော်လက်တလုံးစားဖြည်သွားတွေ့ရပါနော်အဲ့တော့တိုင်းပြည်တပြည်ရဲ့ဒီသမရာရာထူးဒီလိုမျိုးလူလေလေးပေးလို့ရလာပါနော်ဘာပြောပါနော်မင်းအောင်လိုင်းရဲ့အခြေအနေလည်းအလုံးသိပြီးသားဖြစ်ပါနော်သမရယူးယူးတဲ့လူကတော့အဆုံးထိယူးသွားတာတွေ့ရပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီအိုရင်းခွန်နေစစ်တက်ကပါနော်ပြည်သူတော်လန်ပြည်သူတွေနဲ့ပါနော်ပြည်သူကာကွယ်ရေးတပ်တွေကြားထဲမှာဘယ်လိုမျိုးသွေးခွဲနေလဲဆိုတဲ့အကြောင်းကိုပါနော်သတိထားဖို့ပါနော်ပြောထားတဲ့ဒီစီဇန်ဘူးကြီးထက်မြက်ဗီဒီယိုလေးချက်ကြည့်အောင်နော်ဒီလူကြီးအချင်းပြောင်းနေပါနော်သူတို့ဘက်မှာစစ်ကောင်းဆောင်အချင်းပြောင်းနေအဲအချင်းပြောင်းနေရအိုရင်းခွန်နေနေဖြစ်နေတယ်ဒီတနေရာကိုနောက်လူကိုပေးလိုက်တဲ့အခါဒီနေရာလွတ်လာပြီးတော့နောက်လူကိုဘယ်လိုပေးရမှန်းမသိဘူးဘယ်လိုလူကိုပေးရမှန်းမသိဘူးအဲသူနဲ့တဲ့တဲ့လူမတဲ့တဲ့လူသူ့လူကိုလူဒါမျိုးပုံစံမျိုးတွေအရန်ကိုရွေးချယ်ဖို့ခက်ခဲနေတဲ့အနေအထားမျိုးတွေဖြစ်လာတယ်အဲပြီးရင်ခုနလိုပို့ဆောင်တဲ့အခါမှာလည်းအဲပို့ဆောင်ဆက်သွယ်ရေးကလေချောင်းနဲ့ပို့တာတော့ခက်ခဲတယ်အများကြီးဖြစ်လာနေတယ်အဲပြီးတော့ကျတော့ဒါအရက်ဘက်ဒီပြစ်မှတ်တွေကိုအဓိကထားပြီးတော့လှုပ်ဆောင်နေတဲ့ဟာတွေကိုအခုနောက်ပိုင်းမှာတကယ်ကိုတွေ့ကြည့်ကြည့်လှုပ်လာနေတယ်အဲအဓိကတော့တော်လိုင်းတက်ဖွဲ့တွေနဲ့တော်လန်ပြည်သူတွေကြားထဲမှာရန်တိုက်ပေးတယ်၊သွေးခွဲပေးတယ်ဆိုတဲ့ဟာမျိုးကျွန်တော်အဓိကမြင်သာစေတယ်။ပြည်သူကတကယ်တမ်းပြောရင်တော့အချို့ကြားနေတယ်ပေါ့ဗျာ။အဲတကယ်တမ်းပြောရင်သူတို့ရဲ့ OA နေစီးစိန်နေအခုလိုပျက်စီးထိခိုက်လာပြီဆိုတဲ့အခါမှာတော်လိုင်းတက်ဖွဲ့တွေကိုအပြစ်မြင်သွားအောင်အမြင်လွဲမအောင်ဆိုတဲ့ပုံစံမျိုးစစ်တပ်ကအရန်ပုံဖော်လာတယ်။အဲကျွန်တော်ရဲ့ဒါဒီတော်လိုင်း post တွေအောက်မှာတော့မှာပေါ့နော်။အဲပြည်ဖြတ်နေတယ်အဲမင်းတို့ PDF တွေရှိလို့တိုင်းပြည်ကဘလို့ဖြစ်တယ်ဆိုတဲ့ပုံစံမျိုးတွေသူတို့စိတ်တဲ့စစ်စင်လှုပ်လာတာတွေရှိတယ်အဲဒီကတော့ဒေါ်လိုင်းတက်ဖွဲ့တွေနဲ့ပြည်သူနဲ့ကိုသွေးခွဲတာတွေလှုပ်လာတယ်ကျောင်းအနေနဲ့ကဒါတွေကိုကြိုတင်သိရှိပြီးတော့ကျောင်းတွေပြင်ဆင်ထားနိုင်မှအဲပြီးရင်ဒါခုနကလိုပါပါနဲ့နဲ့လှုပ်ဆောင်နိုင်မှကျောင်းလူချင်းနဲ့အောင်မြင်မှုကိုရလိမ့်မယ်ပေါ့နော်အဓိကတော့စစ်တပ်ကတော်တော်လေးကိုအုံနှင်းခွန်းနှင်းဖြစ်နေတဲ့အနေအထားကိုကျောင်းသုံးသပ်မိပါတယ်ဗျဒါလေးကျောင်းပြောပြခြင်းဖြစ်ပါတယ်ကဲဒါတော့စီဒန်ဘွေးထက်မြက်တုံးတက်ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့တော်လန်ပြည်သူတွေနဲ့ဒီတော်လန်ရဲ့ကာကွယ်ပြည်သူကာကွယ်ရေးဖွဲ့ကြီးဂျားထဲမှာပေါ့နော်ဒီလိုမျိုးပြဿနာလေးတွေဖြစ်အောင်တရားနဲ့တော့အထင်မြင်လို့အောင်လုပ်နေတဲ့ဟာတွေရှိတယ်ပေါ့နော်အဲ့ဒါတွေကိုလည်းနားလည်ဖို့လိုပါတယ်နော်အဲ့တော့ဒီလိုမျိုးစစ်ဖြစ်ပြီဆိုကြရပါပေါ့နော်အထိခိုက်အဆုံးရှုံးတော့ရှိတာပေါ့နော်ဒါပေမဲ့ထိခိုက်ဆုံးရှုံးဖြစ်အောင်လုပ်တာကဘယ်သူလုပ်တာလဲဆိုတာအလုံးအမြင့်မြင့်ကိုတွေတွေ့ပြီးသားပဲနော်အဲ့ဒါကိုတစ်ဖက်လက်နဲ့ပေါ့နော်ဒီကာကွယ်တပ်ဖွဲ့တွေကိုအဖြစ်မြင်အောင်ပြောနေတာလည်းအဆင်မပြေပါဘူးနော်အဲ့ဒါတွေကိုပြည်သူကလည်းပပနဲ့နဲ့သိဖို့လိုပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီအမေရိကန်ဒေါက်တာမီမီဝင်းဘက်ကပြောထားတဲ့ဟာပေါ့เนาะအခုဆိုရင်ဒီတော်လိုင်းရေးကတော်တော်လေးကိုအခြေအနေကောင်းလာပြီပေါ့เนาะမန်လေးနားထီတောင်မဟုတ်မန်လေးဒေသတောင်ရောက်နေပြီပေါ့เนาะအဲ့တော့မန်လေးလည်းဘယ်နေ့လာညလာဖြစ်နေတဲ့အခြေအနေမှာဒီတော်လိုင်းရေးဒီ EOSD ပေါ့เนาะဒီတိုင်းရင်းသားတော်လိုင်းတက်ဖွဲ့တွေရာပေါ့เนาะဒီအချိန်မှာတကယ်ပဲပေါ့เนาะဘယ်လိုလဲတသက်မှာတစ်ခါပဲရမယ့်အခွင့်အရေးကိုပေါ့နော်ဘယ်အဖွဲ့တွေကလက်လွတ်မလဲဘယ်အဖွဲ့တွေကရအောင်ယူမလဲဆိုတဲ့အကြောင်းပြပြထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်လာအောင်နော်ကျမအရင်တည်းကလည်းတို့နားလဲတယ်လို့ထင်ပါတယ်ဒါပေမဲ့တို့ကဘာကြည့်နေလဲဆိုတော့ဒီ tipping point ကိုကြည့်တချို့အဖွဲ့တွေကတကယ် PDF တွေကတကယ်လုံနိုင်မှာမလားတခြားကလည်း EAO တွေကလည်းတကယ်ပဲလုံမှာလားဆိုတာတို့တရားနဲ့တရားကြည့်ပြီးတော့အခုချိန်မှာဆိုလို့ရှိရင်တို့နားလဲသွားပြီ you know majority ပေါ့နော်အများဒီရှိရှိသမျှတော်တော်များများEAO တွေအဖွဲ့တွေအားလုံး ਨੇ you know နောက်ပြီးတော့ကြီးမားတယ်ပေါ့နော်တကယ်ကြီးမားတဲ့ EAO အားလုံးကတခါတည်းတပြိုင်နက်တည်းလုံနေတယ်ဆိုတော့အဲ့ဒီအချိန်မှာသူတို့လည်းဝင်လာတာပေါ့ဆိုတော့အဲကြောင့်မို့ကျွန်မကဗာလဲ1027နဲ့ပြောရတာ tipping point ရောက်သွားပြီဆို tipping point ကအဲ့လိုပဲ tipping point တစ်ခုရောက်လာပြီဆိုလို့ရှိရင်ခါတည်းပြုံးကနေတချို့ဗာလဲမာနေတဲ့လူတွေလည်းပါလာတာright so အဲ့လိုမျိုးဖြစ်တယ်အာသူတို့အားလုံးနာကျမထင်တာတော့ဒီလူတွေက very smart ပါနော်အရန်ဗလဲသူတို့ဒီဥစ္စာနှစ်ပေါင်းခုနှစ်ဆိုကြောကြောလှုပ်လာတဲ့လူနော်ဆိုတော့ဒီတစ်ခါမှာဒီအခွင့်အရေးရဒီတသက်မှာတစ်ခါလာနိုင်တဲ့အခွင့်အရေးဆိုသူတို့အစတည်းကနားလဲပါဒါပေမဲ့တကယ်ကျတော့သူတို့ဒီကတခြားအဖွဲ့တွေကတကယ်ပါမလာနော်တယောက်နဲ့တယောက်နဲ့ပြန်ပြီးတော့ကြည်နေရတယ်အဲ့ဒီအချိန်မှာအခုအချိန်မှာတော့ဒီ tipping point ရောက်သွားပြီလို့ပြောလိုက်တဲ့အခါမှာဒီအားလုံးကလည်းတခါတည်းဝင်ပါလာဝင်ပါလာတယ်ဆိုကျွန်မအနေနဲ့လည်းကျွန်မဘာကြောင့်ဒီဥစ္စာ tipping point ရောက်သွားပြီလဲလို့ analyze လုပ်တာလဲဆိုတော့အဲ့ဒီအကြောင်းကိုကျွန်မမှာဒီ indicator တွေဒီဘယ်သူကဝင်လာလဲ you know မွန်ပြည်နယ်က you know မွန်နေလဲဝင်လာတယ်
အခုဆိုလို့ရှိရင်အခုဆိုဝါတောင်မှပါလာအရင်ကလည်းဝါကလည်းအာတကယ်လို့ဒရိုက်မပါပေမဲ့ပေါ့နော်အဟိုဟိုဟိုပါလေလက်နဲ့ဒီဘာတွေရောင်းတာတွေဘာတွေသူတို့ရင်ထဲကလည်းပါလာဆို indirectly you know ဒရိုက်မဖြစ်ပေမဲ့ indirectly တွေကတော့တော်တော်များများအခုညီပေးတာအခုကြတော့မှအခုဆိုလို့ရှိရင်တော့ tipping point ကိုပြီးွားတဲ့ကြော်ွားပြီးတဲ့အတွက်ကြောင့်မှလို့သူတို့တွေကရှေ့ you know ပေါ်ပေါ်တင်တင်ပေါ့နော်အာစပြီးတော့လှုပ်လာတာ yeah ကဲဒါတော့ဒေါက်တာမေမိုးပဲပြောထားတဲ့စကားဖြစ်ပါတယ်เนาะအဲ့တော့ဒီအားလုံးတိုင်းသားတွေအခုတစ်ဖွဲ့တစ်ဖွဲ့ပြန်ပြီးပေါင်းစည်းလာတဲ့အခြေအနေကိုတွေ့ရတယ်ဗောနော်မပေါင်းသေးတဲ့အဖွဲ့လည်းရှိတော့ရှိသေးတာဗောနော်ဒါပေမဲ့ပေါင်းလာတဲ့အဖွဲ့တော်တော်များလာတာကိုတွေ့ရတယ်ဒါကဒီတော်လိုင်းရဲ့အချိုးကွေးတစ်ခုလည်းဖြစ်ပြီးတော့အောင်နိုင်ဖို့အလားအလာများတဲ့အနေအထားဖြစ်ပါတယ်ဆိုတော့ပြောပြသွားဖြစ်ပါတယ်เนาะဟုတ်ကဲ့နောက်ဆုံးမှာတော့ကျွန်တော်တို့ရဲဘော်ရှန်လေးပြောထားတယ်ဒီဒေးစပြီဆိုတော့ဗီဒီယိုဖိုင်လေးကျွန်တော်တွားမှာကြည့်လိုက်အောင်เนาะအာနာကိုယာယီတိမ့်တာပါထိမ့်တာပါဆိုခုချိန်မှာတော့ကဲဘယ်ကောင်းစင်နဲ့ပြောမလဲလက်ရှိစစ်ကောင်စီကိုထောက်ခံပါတယ်ဆိုရင်ရဝန်းတစ်ခုလုံးရဲ့အပန်ဘလို့နေဖြစ်ဒီလဲဆိုတာကျွန်တော်ရဲ့မိဘတွေကြားမှာပါဒါပေမဲ့သူတို့အချက်တရားမရှိတာအချက်ကြောင့်မရှိတာသူတို့ရဲ့ပြောနေတဲ့စကားတကယ်ရှင်းစရာအကြောင်းတွေကျွန်တော်တို့ပြည်သူဘယ်လောက်ထိခွင့်လွတ်မလဲကျွန်တော်တို့ပြည်သူတွေဘယ်လောက်ထိလက်ခံသီးခံလဲဆိုတဲ့အတိုင်းတာကုန်ပြီနော်ဒါကြောင့်ကျွန်တော်ရွေးခိုင်းနေတာသေလန်းကိုသွားမလားကျွန်တော်တို့ပြည်သူနဲ့ပူးပေါင်းမလားတက်ခြင်းလိုက်တက်မလိုက်ဖြူဟွာလိုက်လက်စကတိုင်းစစ်ထာနာချုပ်ကြီးတစ်ခုလုံးကျွန်တော်တို့ဖိတ်ခေါ်နေစေပြည်သူနဲ့အတူတူပူးပေါင်းပြီးတော့စစ်မှန်တဲ့ဒီမိုကရေစီစစ်မှန်တဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်ယက်တီခွင့်ဖက်ဒရယ်ကိုပျော်ပျော်ရွှင်ရွှင်တည်ဆောက်ကြမလားဆိုတော့ဒါကိုမြင်မြန်ဆန်းဆန်းရွေးရမယ်ဆိုတဲ့အကြောင်းကိုကျွန်တော်နောက်ထပ်တင်ပုံမှာအရေးကြီးပြောပြပေးသွားမှာဟုတ်ကဲ့ပါကျွန်တော်ညီပါမာလာအာနာဂျူပါစစ်တဆိုးရက်ကောင်နာစီတဆိုးရက်ကောင်လူရုပ်ပါ तू ဘာကြောင့်ဓာရီကိုလုတ်ရဲတာ तू ဘာကြောင့်ဓာကိုလုတ်သွားတာလဲဆိုတဲ့အကြောင်းဟုတ်ပြီအစားတောက်တောင်မှကွန့်ကူမစားနိုင်တဲ့ तू ပြောရမိပါလေစဉ်းစားကြည့်ပေးပါကိုတမင်းကိုတော့မစားနိုင်တဲ့ तू အုံနောက်ကလည်းပုံမှန်မရှိတော့တဲ့ဒီမှတ်ညံတွေလည်းလုံးမလုတ်တော့တဲ့ तू စားလည်းမဖတ်နိုင်တော့တဲ့ तू စားလည်းမရေးနိုင်တော့တဲ့ तू ကတရားဝင်လွှဲပြောင်းပြီးတော့လက်မှတ်ထိုးပေးလိုက်တယ်ဆိုတော့လေစင်စာစင်စာညံရင်မမီတဲ့သူတော်မှစဉ်းစားလို့မရဘူးခလေးတော်မှပြောပြီးတော့စဉ်းစားခိုင်းရင်တော့မှစဉ်းစားလို့မရတဲ့အခြေအနေအဲ့ဒါကိုဘယ်တရားရုံးကလက်ခံရဲလဲကျွန်တော်ပြောသမရရှာဒူးကိုလက်မှတ်ထိုးပြီးတော့လွှဲပြောင်းပေးလိုက်ပါတယ်ဆိုတော့တရားရုံးလက်ခံရဲတဲ့သူပြောတရားသူကြီးပြောဘသူလက်ခံလက်မခံမလို့ရဲတာဘာမှမရှိဘူးဆိုတော့မာအာလာအာနာယူခေါင်းစဉ်တွေကတော့အမျိုးကြီးပေါ့ဗျာသူကတော့သူ့အံသူပေးပြီးတော့သူ့အံသူလက်ခံသွားပါပြီဟုတ်ပါပြီသမရာကြီးဟေးမာအာလာရွေးကြော်လို့ရပြီပေါ့ဗျာဟုတ်ကဲ့ပါရိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေဒီချိန်မှာကြီးရမလို့ငိုရမလို့ပြုံးရမလို့မဲ့ရမလို့စိတ်ဆိုးရမလို့ဒေါသထွက်ရမလို့အမျိုးမျိုးနေတော့ယတတွေခံစားနေရမယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ပါ။မာလာတကောင်ဘာဖြစ်လို့ဒီလိုရက်ကိုလွတ်ရလွတ်တာလဲ။ဘာဖြစ်လို့ဒီလိုရက်ကိုလွတ်ရတဲ့ကြောင်ရှင်ခိုင်ခိုင်မမဘာကြောင့်ရှိနေရလဲဆိုတာကိုချက်နိုင်ငံသားပညာရှင်ဤကိုရဲ့သုံးသပ်ချက်ကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့လေ့လာကျွန်တော်ယူပါတယ်။အရေးလေးကြည့်လို့ဆိုတော့ဒီကြောင်းရာတွေကိုပြောဖို့ဆိုတာကကျွန်တော်တို့တိုင်းငံတို့မှာရှိတယ်ကျွန်တော်တို့ပြည်သူတွေအရေးကြီးသိရမယ်အချက်မို့လို့ဟုတ်ပြီအဲ့ဒါကတော့ရုရှားအင်ဒိယအီရန်မြောက်ကိုရီးယားပြီးတော့တရုတ်ဒီနိုင်ငံတွေရဲ့အလုံးစုံထောက်ခံမှုယက်တီမှုကိုရယူနိုင်တယ်လို့သူကယုံကြည်ထားတယ်ဆိုတော့ရုရှားရဲ့ဒါလက်နက်တွေပြပို့တာတွေအီရန်ကကျွန်တော်တို့လက်ရှိပြည်သူတွေကိုဘုံကျက်တိုက်ခိုက်နေတဲ့ဘုံသီးအမြောက်အများခုရောင်းချနေတာကျွန်တော်ရဲ့မိဘတွေသိတယ်နော်တရုတ်သိတယ်နော်ကျွန်တော်ရဲ့မိဘတွေအိန္ဒိယသိတယ်နော်မြောက်ကိုရီးယားကျွန်တော်ရဲ့မိဘတွေသိတယ်နော်ဒါတွေကသူ့ကိုထောက်ခံမယ်လို့သူကယုံကြည်ထားတယ်အဲ့ဒီထောက်ခံဖို့ကိုလည်းပဲသူက
တတိုင်းတပီလုံးမှာရှိတယ်ကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတယ်ရှိရှိသမျှအရာအလုံးကိုထိုးပေးမယ်ထိုးကျွေးမယ်လို့သူကပြောဆိုထားတယ်ကျွန်တော်ရင်မိပါလေဒါကိုကျွန်တော်ကပြောချင်တာဒါအရင်ရေးကြည့်တယ်ကျွန်တော်တို့နိုင်ငံတနိုင်ငံလုံးမှာရှိတယ်ကျွန်တော်တို့ပြည်သူတွေကိုထိုးကျွေးမယ်လက်ရှိနိုင်ငံကိုကာကွယ်ပါတယ်ဘာညာဆိုပြီးတော့ခေါင်းစည်းနေတက်နေတဲ့ဖက်စစ်တက်ကြီးကိုလည်းသူထိုးကျွေးမယ်ကျွန်တော်တိုင်းသားညီကိုမောင်မရေချွန်တော့ထားလိုက်တော့လုတ်ချင်တာလုတ်တော့မှားလေးဗျာ။ဒါကြောင့်ဒေးပဲတမရဆိုရရာတူကိုရယူလိုက်တာပေါ့ဗျာ။မြန်မာနိုင်ငံတွင်းမှာရှိတဲ့သဘောဝတန်စတအမြောက်အများရှိတာဗျာကျွန်တော်နိုင်ငံကဒီအရင်မြစ်တွေအကုန်လုံးအဲ့ဒီမှာရင်းနယ်နေလဲပါမယ်ကြောက်စိမ့်နေလဲပါမယ်ပြီးတော့တိုက်ကျယ်နေရနေလဲပါမယ်အကုန်လုံးဗျာအကုန်လုံးကိုထိုးပေးမယ်လို့သူကပြောဆိုပြီးတော့မှအခုလိုမျိုးဒီနိုင်ငံကိုသူလုတ်တာဒါကအရေးကြီးတယ်ကျွန်တော်ဒါကိုကျွန်တော်တို့ drive တပြီလုံးသိဖို့လိုတယ်တကွာလုံးမှရှိတဲ့ဓမ္မဘတ်တော်သားတွေကျွန်တော်ရဲ့မိဘတွေသိဖို့လိုတယ်ပြီးတော့ကျွန်တော်တို့ရဲဘော်ရဲဘက်တွေသိဖို့လိုတဲ့အကြောင်းကိုကျွန်တော်ကအရေးကြီးပြောပြပေးသွားတာကျွန်တော်ရဲ့မိဘတွေဒါကအရင်ရေးကြီးလို့ပါ lesson ကမ်းပြီးတော့ပြန်ပြီးတော့ပြောပြပေးပါဟုတ်ပြီနောက်ထပ်သတင်းကျွန်တော်ပြည်သူတွေကျွန်တော်တို့ရဲဘော်ရဲဘက်တွေအားလုံးကြားချင်နေတဲ့သတင်းအဲ့ဒီသတင်းကိုကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေတည်အောင်တော့ကျွန်တော်ပြောလိုက်မယ်ဗျာအဲ့ဒါကတနိုင်ငံတို့ဒီဂျေဟာကိုရှန်ကိုရှန်တို့ကဒီဂျေလို့ပြောလိုက်တာဘာကြောင့်လဲအခြားသောလူမျိုးစော်ရဲစာမျက်နှာပေါ်မှာဒီဂျေလို့ကျွန်တော်တို့မတွေ့သေးဘူးနော်ကျွန်တော်တို့ရဲ့ကာကွယ်ရေးဝန်ကြီးတော်မှာဒီဂျေလို့မပြောသေးဘူးနော်ကိုရှန်ပြောတာစကားကြုံသွားမလားကျွန်တော်မှတ်မိတာဗောဗျာကျွန်တော်မှတ်မိတာကျွန်တော်နေဆက်စီးတောက်လျှောက်နေဆက်စီးမှာဗောကျွန်တော်ဒါရဲဘော်အစ်တီတွေကိုမန်တို့ရဲဘော်အစ်တီတွေကျွန်တော်တင်းနှံပေးဖို့ကျွန်တော်ကိုသွားကျွန်တော်ကိုခေါ်တဲ့ချိန်ကျွန်တော်သွားတဲ့ချိန်မှာကာပိုင်တနက်ဗောကာပိုင်တနက်လေးတက်လက်ကြီလေး၄၅၆တောက်နဲ့ဘောင်းမိအတူလေးနဲ့အဲ့ဒီအချိန်မှာဟာငါတို့နိုင်ငံဒီလေးခေါ်လိုက်ပြီဟေးလို့ကျွန်တော်ကိုကျွန်တော်ရဲဘော်တငယ်ချင်းတွေလာပြောတဲ့အချိန်ဟာတနက်လေးကင်ပြီးကျွန်တော်ဒီလေးဆိုတော့ဘာလို့ကမှမသိငါဘာလို့ကမလဲအတူရိပင်းနေအောင်တိုက်တော့မလဲဘယ်နေရာဝင်သိမ့်တော့မြို့သိမ့်တိုက်ပွဲတွေကိုစိန်လွဲတော့မလားဆိုတဲ့စိတ်ကြီးဖြစ်သွားတာလေဟာအရန်ကိုအန်အောသွားတယ်ဒါပေါ့နော်ဟိုတန်ကြီးကိုကြားလိုက်ရတာတွေဆိုအခြားသောဖွဲ့တွေလည်းမေးအခြားသောတိုင်းရင်းတက်မတွေလည်းမေးဟာဘလို့လဲဘာညာသူတို့ကလည်းကျွန်တော်လိုပဲ amazing ဖြစ်နေတာအန်အောနေတာဘာလို့လို့ဘာဖြစ်မှမသိဟာလက်နဲ့လည်းမရှိချုံးဆိုရင်ဒီလေးလို့ပြောနေတဲ့အချိန်မှာအင်နာကျင်းတူးလို့ကောင်းနေတော့ဒီကဆန်လေးတွေထမ်းလို့ကောင်းနေတော့ဆိုတော့ကျွန်တော်ပြောချင်တဲ့ဒီဒီကျွန်တော်ရင်မိပါတယ်လက်ရှိအကြမ်းမဲ့ဖက်စစ်တပ်ကသူဟာသမရယာရုကိုရယူပြီးတော့ကျွန်တော်တို့တနိုင်ငံလုံးကိုဂျိုရိုမော့ကုံဖြစ်အောင်လုပ်တော့မယ်ကျွန်တော်တို့နိုင်ငံတနိုင်ငံလုံးကိုရုပ်မာဆုံးရက်ဆက်ဆုံးနီလန်းတွေတုံးတော့မယ်ဒီအချိန်ဒီမှာကျွန်တော်တို့ပြည်သူဘာလုပ်မှာလဲကျွန်တော်တို့တိုင်းရင်းသားညီကိုတွေဘာလုပ်မှာလဲလက်ရှိမြန်မာတိုင်းငံလုံးမှာရှိတဲ့တိုင်းသားညီကိုမောင်မတွေမကြခင်စီလုံးညညတော်ပြီးတော့ကျွန်တော်တို့အချိန်နဲ့တပြိုင်နဲ့တော်ဖို့စစ်တွေကိုကျွန်တော်တို့ထပ်ပြီးတော့မြင်တွေ့ရအောင်ကျွန်တော်ပြောပြပါတာဒါကြောင့်စင်သစ်ပြင်ဆင်ထားဖို့အတွက်ကျွန်တော်ကဒီဒီလို့ကြိုတင်ပြောဆိုခြင်းဖြစ်တယ်ဥပမာတစ်ခုပြောပြမယ်ကျွန်တော်ပြောပါတယ်ကရင်ပြည်နယ်ဟုတ်ပြီဟာကရင်ပါတီတွေအားမလို့အားမရဖြစ်နေတဲ့အတန်လေးကျွန်တော်တို့အမြဲတမ်းကြားနေရကျွန်တော်ရဲ့ video comment မှာဆိုရင်အင်းနဲ့ပတ်သက်ပြီးတော့အမြဲတမ်းမေးနေတဲ့ညီကိုတွေရှိတယ်ကျွန်တော်ဖြည့်သင့်တော့ကျွန်တော်အမြဲတမ်းဖြည့်ပေးနေတယ်ကျွန်တော်ရဲ့ Telegram မှာလည်းကျွန်တော်တူတူတက်တက်ဖြည့်ပေးတာလည်းရှိတယ်ဟုတ်တယ်နော်ကျွန်တော်ရဲ့ Telegram ကကျွန်တော်ရဲ့ရဲဘော် Shanley Family Group ကကျွန်တော်ရဲ့မိဘတွေသိတယ်ကျွန်တော်ရဲ့ညီကိုတွေသိတယ်သူတို့ကလည်းတူတူတက်တက်မေးတယ်သူတို့ကလည်းတူတူတက်တက်ဖြည့်တယ်ကျွန်တော်တို့ကညီကိုတွေလေဗျာသူတို့မေးရင်ကျွန်တော်ဖြည့်ရမယ်ကျွန်တော်မေးရင်သူတို့ဖြည့်ရမယ်သူတို့ကကျွန်တော်တို့ပဲဗျာကျွန်တော်တို့ကလုံးဝခွဲလို့မရဘူးဟုတ်ပြီKNU တက်မှာ1တက်မှာ2တက်မှာ3တက်မှာ4တက်မှာ5တက်မှာ6တက်မှာ9ဆိုတော့ဒီတက်မှာ9ခုခုလုံးစီလုံးညီညွတ်တော်ပစိတ်ကြွန်းတဲ့တော်ကရင်အလုံးရဲ့တပ်ဖွဲ့ဝင်ကြီးဖြစ်သွားတော်ဆိုရင်မအားလောက်ဖင်တုံအောင်ကြောက်သူကညညတာကိုမကြားချင်ညညတာကိုသူကပြည်သူတွေမသိစေချင်တာဆိုတော့ဒီအချိန်တွေကိုလည်းအမျိုးမျိုးလုပ်ခဲ့တာခနေ့အချိန်ထိကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ EAO တွေကိုလည်းအမျိုးမျိုး
သွေးခွဲတာမျိုးမျိုးတက်ချိုတာကိုလေပဲကျွန်တော်တို့ဒီကနေ့အချိန်ထိသိနေရတယ်ကြားနေရတယ်ဟုတ်ပြီအညာဒေတာကိုလည်းသွားကြည့်တိုက်ပါဦးကျွန်တော်ရင်ပြပါတယ်ကျွန်တော်တို့ရဲ့ဥယျမွန်ကြီးအညာမြေမှာလမ်းလျှောက်လို့ပါလားမန်လေးကိုတိတ်မဲ့ဟေးမန်လေးနီအောင်စစ်မန်လေးကျုံကြီးဆိုတော့မန်လေးကျုံကြီးမှာလည်းတေသာဆန်းကရောက်နေပါရောလားဗျာယူနေတာသူတို့ယူနေတာရန်ကုန်ကိုပြေးပြီးတော့ကင်းဆောင်လိုက်မန်လေးကိုပြေးပြီးတော့ကင်းဆောင်လိုက်ဟိုမှာလာရှိုးကိုပြေးပြီးတော့မော်ကြည့်လိုက်ကချင်ကိုလည်းနှမ်းပြီးတော့ကြည့်ရရခိုင်ကိုလည်းနှမ်းကြည့်ရကရင်တွေကိုလည်းအမျိုးမျိုးနေပါဦးဖာတီတို့နေပါဦးဖာတီတို့ဖာတီတို့မလောက်ပါနဲ့ဦးဖာတီတို့မလောက်ပါနဲ့ဦးမွန်ပြည်နယ်ကတော့ပြောစရာမရှိဘကိုးတိုင်းရိုးမကြောကိုလည်းကြည့်အောင်ကျွန်တော်ရမိပါတယ်ဟုတ်ပြီဒီအာစုကြီးရဲ့ပြီးတော့ဒီပြည်သူအားလုံးရဲ့လက်ရှိဒီနေ့ကနေစပြီးတော့ဒီဒီကျွန်တော်ပြည်သူမှာလည်းရွေးချယ်စရာမရှိဘူးကျွန်တော်ရမိပါတယ်သူကအဆုံးဆုံးအထိရုပ်မှာတော့မယ်လို့ကျွန်တော်တိတိကျကျဒီနေ့တော့ပြီဒါဆိုရင်ကျွန်တော်တို့သူ့ကိုဘယ်လိုတုံ့ပြန်ရတော့လဲကျွန်တော်တို့မှာဆုံးရှုံးစရာဘာမှမရှိတော့ဘူးကျွန်တော်တို့ရဲ့လူခွင့်ရေးဘာမှမရှိတော့ဘူးကျွန်တော်တို့ရဲ့လူကုန်သိက္ခာဘာမှမရှိတော့ဘူးကျွန်တော်တို့ရဲ့ကိုကျင်တရားဘာမှမရှိတော့ဘူးကျွန်တော်တို့ရဲ့ယက်တီကိုကျွန်တော်တို့ရဲ့ကျမ်းမာရေးကျွန်တော်တို့ရဲ့စားတောက်ဘာမှမရှိတော့ဘူးဆိုတော့ဒိုင်းတပီလုံးမှာရှိတဲ့စံကြိတ်ခါတွေကိုစံတွေကိုလည်းပဲဒေါ်လာရဖို့အတွက်နိုင်ငံเจ้าကိုတန်တန်ချိန်ပေါင်းမြောက်များစွာပေးဖို့ရောင်းစားတယ်ဆိုတာလည်းကျွန်တော်မြင်ပါတယ်သိနေပြီလက်ရှိအချိန်မှာလည်းပဲသမရဂျာတို့ကိုသူ့အောင်သူပေးပြီးတော့ငါသမရလည်းလုပ်မယ်ကာဝေးလည်းလုပ်မယ်ဝင်ကြီးလည်းလုပ်မယ်ဆိုတဲ့သူအเจ้าကိုလည်းကျွန်တော်မြင်ပါတယ်သိနေပြီဆိုတော့ကျန်သူအเจ้าကိုသိနေပြီကျွန်တော်တို့ဘာလုပ်မှာလဲဒီနေ့ကစပြီးတော့ကျွန်တော်တို့အရရမျက်နာပြတီးတီးကကျွန်တော်တို့အားလုံးရဒီဒီဖြစ်ပါကြောင်းလို့ကျွန်တော်ကပြောနေတာကျွန်တော်ပြီးပါတယ်ကျွန်တော်တို့ရဲဘော်တွေအားလုံးတူချင်းစီတိုင်းကလည်းပဲဒီအချိန်ဒီဒီခွင့်ရေးကိုလက်လွတ်ခံမှာမဟုတ်ဘူးဒီအချိန်ကမင်းပါကောင်လဲငါပါကောင်လဲမေးရတော့မယ်အချိန်ဒီအချိန်မှာဖက်ပြောင်းရင်ပြောင်းဖက်မပြောင်းရင်တော့ကိုယ်တိုင်းကိုယ်ရေးကိုယ်တွင်းကိုယ်တူကိုယ့်အကိုလက်ရပြီးစင်သွားကျွန်တော်တို့ခွင့်လွတ်မှာမဟုတ်ဘူးကျွန်တော်တို့ပြည်သူလုံးအောင်ခွင့်လွတ်မှာမဟုတ်ဘူးကျွန်တော်တို့ပြည်သူတွေလောကခွက်လောက်ပါဘူးလက်ရှိအချိန်မှာလာရှိုးကျွန်တော်ပါဇက်ကပြောရင်လွန်သွားမှာဆိုလို့လာရှိုးကျွန်တော်မိပါတယ်ဟုတ်ပြီလာရှိုးထဲမှာရှိတယ်အကျဉ်းသားတွေဟုတ်တယ်နော်ဟုတ်တယ်နော်လက်ရှိအချိန်မှာလည်းပဲတစ်ဖက်ကသမရပါဟေးငါသမရကြီးမလာကွာလို့ကျွေးကြော်ပြီးတော့အော်ဟစ်နေတဲ့အချိန်စာတူလေးထုတ်ပြန်နေတဲ့အချိန်မှာပဲလာရှိုးချေမြန်တရင်ခလာရ68ကအလင်းဝင်တဲ့သူတွေလက်လက်ချတဲ့သူတွေကတော့ကောင်းကောင်းမွန်မွန်နေရတာကိုတွေ့ရမှာဖြစ်တယ်ဟဲ့လားဘိုမူကြီးဒုဘိုမူကြီးပြီးတော့ဘိုကြီးအစ်စ်အချမ်းဖတ်ဒါအောက်ကသူတွေကျွန်တော်တို့ MNTA ပြည်သူ့ကောက်ကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းပြီးတော့သူတွေလောက်ရကိုစတင်လိုက်ပြီ318ဦးကျွန်တော်ရမိပါပြီ318ဦးဒါကပရမအစပဲရှိသေးတယ်ဆိုတော့ဒါကြောင့်ပြည်သူနဲ့ပူပေါင်းမှာပြည်သူနဲ့မပူပေါင်းရင်တော့ကိုယ်ကံညီမကိုဖန်တီးတော့ကျွန်တော်တို့ခွင့်လွတ်မှာမဟုတ်ဘူးလောကခွင့်လွတ်မှာမဟုတ်ဘူးဒိုင်းနီဘီလုံးမှာရှိတယ်စခွင့်မှန်တယ်အမှုတ်ကျိတ်မှာအမှုတ်ကျိတ်တဲ့အဖြစ်မြေစာပင်းလေးပါထပ်ပြီးတော့ပါသွားမှာဆိုလို့ပြောနေတာကိုယောက်ကြောက်ကိုကိုနားချကိုအဖေကိုကိုပြောကိုဦးလေးကိုကိုပြန်ဆုံးမလူငယ်တွေကိုကျွန်တော်ပြောနေတာတော့လူငယ်တွေကိုပြောနေတာလူကြီးတွေကျမဖက်စစ်ခွေးတွေသူတို့တွေမကောင်းလို့မင်းတို့လူငယ်တွေပါဒုက္ခရောက်သွားတာရှိပါတမိုင်းမှာအများကြီးရှိတယ်လက်ရှိဖြစ်နေတာဒီအများကြီးကိုယ့်အဖေကပြည်သူနဲ့မပူးပေါင်းလို့အဲ့နောက်မှာရှိတဲ့တာသမီတွေပါဒုက္ခရောက်သွားတာတွေအများကြီးတိုင်းသားနေမြေမှာပြည်သူနဲ့မပူးပေါင်းလက်နဲ့လည်းမချမိသားစုတွေခေါ်ပြီးတော့လွတ်မလားဆိုပြီးတော့ထွက်ပြေးလမ်းပေါ်မှာတွေတည်တာဗျာညင်လို့မကောင်းကြားလို့မကောင်းဟုတ်ပြီအဲ့ဒီမှာလက်နဲ့ချတဲ့သူတွေကတော့ကောင်းကောင်းမွန်မွန်ဆက်ဆံခံရမယ်ပြည်သူရဲ့ချက်ချင်းတွေကိုပါရသွားသေးတယ်ဗျအပြုံးတော့မပြတ်လို့ interview တွေမှာလည်းကျွန်တော်ရဲ့မိပါတွေ့မှာပါအကြည့်ရသေးတယ်ကျွန်တော်ရဲ့မိပါတွေကျွန်တော် Telegram မှာဝင်ကြည့်ပေးပါအဲ့ဒီမှာလက်နဲ့မချညံ့မခံဘဲနဲ့ဂျူးသလိုလိုပေါ်သလိုလိုကြောင်သလိုလိုကြောင်ပြောက်သလိုရွှေပြောက်သလိုလုံနေတဲ့ကောင်းနေအကုန်လုံးဖိမပြောင်းသွားဖိမပြောင်းသွားတာကျွန်တော်မိပါအဲ့ဒီ video file ကိုလည်းကျွန်တော်ရဲ့ Telegram မှာဝင်အောင်ချစ်ရှုပေးပါအချို့ YouTube မှာကျွန်တော်တင်ပြလို့အဆင်မပြေတာဒူကြီးကိုကျွန်တော်ရဲ့မိပါတွေနားလည်ပေးမယ်လို့ကျွန်တော်ညွှန်းနေပါတယ်။ဒါကြောင့်ဒီကနေ့မှကျွန်တော်ပြောခဲ့တဲ့အကြောင်းအရာ၃ခုကျွန်တော်ရဲ့မိပါတွေဆက်ဆက်ပြီးစဉ်းစားပါကျွန်တော်အချို့မခိုင်မာရင်ကျွန်တော်မပြောဘူး
ဆိုတော့မင်းလည်းအာနာယူသွားတာကိုကျွန်တော်မိပါတယ်သိရှိပြီးသားသူအာနာယူတာကပြဿနာမဟုတ်ဘူးကွာကျွန်တော်တို့ဒိုင်းတပီလုံးကိုထိုးကြွေးတော့မယ်ထိုးပေးတော့မယ်ဆိုတာကကျွန်တော်တို့ဒါရေးပေါ်ချင်းနေဒီရေးပေါ်ချင်းနေကိုလည်းကျွန်တော်ရဲ့မိပါတွေကြားသိပြီးသားဖြစ်တယ်ဒါကြောင့်လည်းပဲကျွန်တော်တို့ပြည်သူမှရွေးချယ်စရာမရှိကျွန်တော်တို့ရှောက်ရမယ်လန်တလန်းနဲ့အဲ့ဒီအကြောင်းကိုလည်းကျွန်တော်ရဲ့မိပါတွေကြားသိပြီးဖြစ်မယ်လက်ရှိအချိန်မှလည်းပဲကျွန်မဖက်စစ်အောက်မှာရှိတဲ့ရှိသမျှဒူတွေအကုန်လုံးကျွန်တော်ပြည်သူနဲ့အမြန်ဆုံးပူးပေါင်းဖို့ဖိတ်ခေါ်နေတာလည်းဖြစ်တယ်ကျွန်တော်တို့တိုင်းတစ်ပြည်လုံးမှာရှိတဲ့တိုင်းသားညီကိုပေါင်းတော်တွေနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအားလုံးရဲ့ဒီဒေတို့ရောဆိုရင်းနေဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်